Hi alun bay mingna khmyar chnoe baseball reaction channel ni chu zalai ban khmyar di ni 17 ye 9 2024 nya bai nau song ye thadin ni chno tin pya pe chin ban no ei lo chno pyaung ni na chai phit de u sain di ye video chi ya ma phit ban no di mho ban ne patat de ha le bo no ban ne patat de thadin ni ye di kit tik ka tin set tha le bo no maria li chang ye ka ko yi tet ma li pyet le net di pdf tet yin ne ya shi de so ye ha ye nau the shwe zin dong ngwe zin dong ni chno ti ya ma phit ban no nau so ma lo chno u sain di ye video ko chno chi ya phit ban no u sain di ye video a lo တော်တော်အတိုလေးပေါ့နော်ဒီမှာကျွန်တော်သူဘေးရောက်နေလဲဆိုတော့ပြပေးချင်တာဖြစ်ပါတယ်နော်အရှိဘူတော့ဥစဉ်ဒီရဲ့ချန်နယ်မှာတွားပြီးမှကြည့်လို့ရပါတယ်နော်ဘုပံကချမှတ်ထားတဲ့အင်အားချင်းဝေကန့်တက်ချက်တဲ့ပို့ပြီးတော့ငွေတွေထုတ်ချေးထားတယ်ဆိုတဲ့အကြောင်းပြချင်တယ်ပုဂ္ဂလိကဘဏ်ခုနှစ်ခုကိုရေးယူမယ်လို့ပြီးခဲ့တဲ့ဇွန်လနဲ့တရနေ့မှာစစ်ကောင်စီကသတင်းထုတ်ပြန်လိုက်ပြီး
ပြည်သူတွေစိုးရင်လာကြကငွေထုတ်သူတွေလည်းအများပြားရှိလာခဲ့တာပါ။အဲ့ဒီအခြေအနေဒီကြောင့်ဇူလိုင်လ1ရက်နေ့နောက်ပိုင်းကစကကြက်ငွေတန်ဖိုးထက်ကျဆင်းလာပြီးဇူလိုင်လ17ရက်နေ့နိုင်ငံခြားငွေစည်းနှုန်းမှာအမေရိကန်ဒေါ်လာ1ဒေါ်လာကိုကျပ်4800ဝန်းကျင်ပြန်လည်မြင့်တက်လာနေပြီးထိုင်းဘတ်တစ်ပတ်ဟာလည်းကျပ်130ကျော်အထိဖြစ်နေပါတယ်။ရန်ကုန်မြို့က ADN နဲ့ဘန်ဒီမှာငွေသားထုတ်နိုင်ဖို့ပြည်သူတွေတန်းစီစောင့်ဆိုင်းနေကြပြီးတော့ဇူလိုင်လ9ရက်နေ့10ရက်နေ့တွေမှာတရက်ကို5သိန်းသာထုတ်လို့ရတော့တယ်လို့ရန်ကုန်နေပြည်သူတို့ကမြန်မာနောင်းကိုပြောပါတယ်။ Online Banking ကနေငွေသားကိုရခိုင်နှုန်းကြီးကြီးပေးပြီးလဲလှယ်နေရတယ်လို့လည်းသူကဆိုပါတယ်။ဒီလိုအခြေအနေမှာပုတ်ပြီးကဘန်ဒီကြီးတွေကိုစစ်ကောင်စီကနေပြီးတော့မှမနေ့ကခေါ်ယူတွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲကိုကမ္ဘောဇာဘန်နာယကဦးအောင်ကိုဝင်း ARD ဘန်ဥက္ကဋ္ဌဦးစစောအပါဝင်ပြည်တွင်းဘန်တွေရဲ့နာယကနဲ့ဥက္ကဋ္ဌတာဝန်တွေယူထားတဲ့ဘန်လုပ်ငန်းရှင်တွေတက်ရောက်ခဲ့ကြတာပါစစ်ကောင်စီဘက်ကအတွင်းရင်းဘူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေပြည်ထောင်စုဝန်ကြီးစီမံကိန်းနဲ့ဘန်နာယီဝန်ကြီးတွေအပြင်ဘိုးဘန်ဥက္ကဋ္ဌတို့တက်ရောက်တာကိုလည်းတွေ့ရပြီးဘန်တွေကတတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေကိုဖောက်ပြက်ကျူးလွန်နေပြီးကိုကျိုးစည်းပွားအတွက်လက်ဝဲကြီးအုပ်ဈေးကစားတာတွေလုပ်နေတာတွေ့ရတယ်လို့စစ်ကောင်စီအတွင်းရင်းဘူးကဘန်လုပ်ငန်းရှင်တွေကိုပြောတဲ့အကြောင်းစစ်ကောင်စီထိန်းချုပ်ထားတဲ့မီဒီယာတွေကသတင်းထုတ်ပြန်ပါတယ်။အဲဒီအစည်းအဝေးမှာအတိုးအရင်ပြန်လဲပေးစနိုင်ခြင်းမရှိတဲ့ချင်းဝင်တွေမြင့်တက်နေမှုတော်လိုင်းတပ်ဖွဲ့တွေတင်ပိုက်လိုက်တဲ့မျိုးအသီးသီးကဗန်ခွဲတွေကိစ္စတွေအပြင်ဗန်လုံငန်းမှာငွေသားလက်ကျန်နည်းပါလာတာတွေကိုအဓိကဆွေးနွေးခဲ့တယ်လို့နေပြည်တော်ကသတင်းရှိမှတွေစီကနေလည်းသိရပါတယ်။စစ်ကောင်စီနဲ့ဆွေးနွေးပွဲမှာသူတို့လောက်ခံဘိုးဘန်ကဗန်ငွေထုတ်ယူခွင့်ကန့်သတ်ထိန်းချုပ်ထားတဲ့အပအဝင်ဗန်လုံငန်းလုံပိုင်ခွင့်တွေအပေါ်ဝင်ရောက်ဆွတ်ဖက်နေတာတွေကိုဖိရှော့ပြဖို့ပုဂ္ဂလိကဗန်တွေဘက်ကတောင်းဆိုခဲ့လို့လည်းသိရပါတယ်။မနေ့ကအစည်းအဝေးနဲ့ပတ်သက်လို့ဘန်လုံငန်းရည်နယ်နီးစပ်တဲ့စီးပွားရေးလုပ်ငန်းရှင်တို့ရဲ့ပြောကြားချက်ကိုမြန်မာနောင်သတင်းထောက်ကအခုလိုပြန်ပြောပြထားပါဗျာ။ဘိုဘန်ဘက်ကလက်ရှိအကျက်တဲကာလာမှာငွေသားသုံးစွဲမှုရှော့ချပြီးတော့ online banking စနစ် digital ဘက်ကိုသွားကြတာပေါ့။အဲ့လိုကန့်သတ်ချက်တွေကတစ်ဖက်ကဘန်တွေပုံကြတော့ပြည်သူလူထုရဲ့ယုံကြည်မှုပိုပြီးတော့ကျဆင်းစေတယ်ဆိုပြီးတော့ဘန်တွေကပြန်ပြောတယ်။ဇူလိုင်လ10ရက်နေ့မှာဘိုးဘန်ကချမှတ်ထားတဲ့အင်အားချင်းွေကန့်သက်ချက်တက်ပို့ထုတ်ချေးတယ်လို့ဆိုကပုဂ္ဂလိကဘန်9ခုကိုငွေချေးဖွဲ့စည်းများဥပဒေပုံမှန်154နဲ့ရေးယူမယ်လို့စစ်ကောင်စီကထုတ်ပြန်ကြေညာခဲ့ပြီးရိုးမဘန်စောက်လို့ရေးအင်အားနဲ့အခြေခံစောက်အောင်ဖွံ့ဖြိုးရေးဘန်မြန်မာနိုင်ငံသားများဘန် UAP ဘန် ARD ဘန်အသေးစားအလက်စားလုပ်ငန်းများဖွံ့ဖြိုးရေးဘန်မြန်မာမက်ထရိုဘန်တွေပါဝင်နေပါတယ်ဘန်တာဝန်ရှိသူတွေကိုလည်းရေးယူသွားမယ်လို့စစ်ကောင်စီကဆိုပြီးအဲ့ဒီဘန်တွေထဲကမှရိုးမဘန်ရဲ့အမှုဆောင်ဥက္ကဋ္ဌလည်းဖြစ်မြမအချမ်းသာဆုံးတန်းကျွေ3စီးနဲ့ဝင်တဲ့ဦးသိန်းဝင်ခေါ် search ban ကိုစစ်ကောင်စီကနေပြောမှာလွန်ခဲ့တဲ့လကတည်းကခေါ်ယူစစ်ဆေးနေတာပါဆီယနာသိမ်းမှု3နှစ်ကျော်ကာလအတွင်းမှာမြမဖန်နေအကျက်တဲဖြစ်နေပြီးပြိုလဲနိုင်တဲ့အခြေအနေတွေရှိကမပြိုလဲဖို့အတွက်စစ်ကောင်စီကကြားကန့်ပေးနေရတယ်လို့လည်းဩစတြေးလျနိုင်ငံသားစီးပွားရေးပညာရှင်ရှောင်းတာနေကပြီးခဲ့တဲ့လပိုင်းကပြိုလို့တဲ့အမျိုးသားညီညွတ်ရေးဆိုရ NUG ရဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောထားပါတယ်အာဏာသိမ်းမှုနောက်ဆက်တဲ့နိုင်ငံရေးမတည်ငြိမ်မှုနဲ့စစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်စီပွားရေးပြိုကျလာပြီးကျန်ွေတန်မှုကြာဆင်းလာတာကြောင့်ကုန်စည်တို့စတဲ့မြင့်တက်နေပါဗျ။ဈေးကစားမှုတွေကြောင့်ကုန်စည်တို့ကြီးမြင့်ရတာလို့စစ်ကောင်စီကတော့အပြစ်ဖို့ပြီးစီပွားရေးလုပ်ငန်းရှင်တွေကိုဖမ်းဆီးစစ်ဆေးတာတွေမကြာခဏလုပ်နေပါဗျ။တိုင်းတိုင်းမတရားမြုပ်နယ်ကအကြပ်ဖက်စစ်ကောင်စီရဲ့အင်ဂျင်ပြိုင်လေကြောင်းရန်ကာကွယ်ရေးတပ်စခန်းကိုမန္တလေး PDF နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်တဲ့အချိန်လေရင်ပစ်ဆက်တနက်ကြီးတွေပါရရှိတာမန္တလေး PDF ကလေကျင့်ပြင်ဆင်ပြီးဖြစ်တယ်လို့စစ်ကောင်စီတပ်ဖွဲ့တွေအနေနဲ့အမြန်ဆုံးလက်နက်ချဖို့မန္တလေး PDF ကတရားဝင်တတိပေးချက်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီမတရားမြို့နယ်ကအချမ်းဖက်စစ်ကောင်စီရဲ့အင်ဂျင်မြိုင်လေကြောင်းရန်ကာကွယ်ရေးတပ်စခန်းကိုဒါကြီးတွေလေပြည့်တဲ့ပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်တဲ့အချိန်လေရင်ပြစ်စစ်တနက်အကြီးစားတွေကိုပါတော်လိုင်းတပ်တွေကတင်းစီရရှိခဲ့တယ်ဆိုပါတယ်။အဲ့ဒီနောက်တင်းစီရရှိခဲ့တဲ့လေရင်ပြစ်စစ်တနက်အကြီးစားတွေကိုမန္တလေး PDF တပ်ဖွဲ့တွေကလက်ရှိမှာလေ့ကျင့်ပြင်ဆင်ပြီးသွားပြီဖြစ်တယ်လို့လဲ
မန္တလေး PDF ကတရားဝင်ကိုသတင်းထုတ်ပြန်ထားပါလေတစ်ဖက်မှာလည်းအကြံဖတ်စကောင်စီရဲ့လက်ကျန်တက်စကန်တွေကိုအမြန်ဆုံးလက်နက်ချဖို့မန္တလေး PDF ကတိုက်တွန်းထားပြီလက်နက်မချတဲ့တက်စကန်တွေကိုတော့မန္တလေး PDF နဲ့မဟာမိတ်ပူးပေါင်းတပ်တွေကပြင်းပြင်းထန်ထန်တိုက်ခိုက်ချိန်မုံသွားမှာဖြစ်တယ်လို့လည်းသတိပေးချက်ထုတ်ပြန်ထားပါလေခင်ဗျာကဲနော်တစ်ဖက်မှာလေရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နောင်ချိုမြို့ကအကြံဖတ်စကောင်စီရဲ့တက်စကန်အလုံးကို PNLA ဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေရဲ့တိုက်ခိုက်သိမ်းပိုက်မှုတွေအတွင်းလေရင်ပြည့်လက်နက်နှစ်လက်အပါဝင်ဒီမှာလည်းလေပြည့်လက်နဲ့ပြန်ရတယ်ရာကျော်နဲ့ခဲရဲအမြောက်အမြောက်ကိုပါတင်းစီရရှိထားတယ်လို့ DNL ကနေတရားဝင်ထုတ်ပြန်လိုက်ပါတယ်2019စစ်စင်ရဲရဲ့ဒုတိယလှိုင်းစတင်ခဲ့တဲ့အချိန်ကစပြီး DNL တက်တွေနဲ့အတူမန္တလေး PDF နဲ့ DBLA ပူးပေါင်းတက်တွေဟာနောင်ချိုမြို့ကိုထုတ်စစ်စင်တိုက်ခိုက်မှုတွေအတွင်းစစ်ကောင်စီတပ်စခန်းတွေအလုံးကိုတိုက်ခိုက်သိမ်းပိုက်လာနေရကနေဇွန်လ10ရက်နေ့ဖြစ်တဲ့မနေ့ကပဲနောင်ချိုမြို့ကိုအပိတ်သိမ်းပိုက်ရရှိခဲ့တယ်လို့ဆိုထားပါတယ်အဲ့ဒီလိုနောင်ချိုမျိုးကစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်တယ်။ဒီမှာလေးပြက်လက်နဲ့နောက်တစ်မျိုးနော်။လေရင်ပြက်လက်နဲ့နှစ်လက်အပါဝင်လက်နဲ့မျိုးစုံအလက်ပေါင်း600ကျော်နဲ့ခဲရန်အမြောက်မြတ်ကိုပါတစ်တာလိုက်ကိုတင်းစီရရှိထားတယ်လို့ PNL ကတစ်တာလိုက်တယ်မကျုံထပ်ပါလေ။လက်ရှိမှာတော့2019စစ်စင်ရဲရဲ့ဒုတိယလှိုင်းအတွင်း PNL နဲ့မဟာမိတ်ပူးပေါင်းတပ်တွေကပထမဦးဆုံးသိမ်းပိုက်ရရှိတဲ့မျိုးအဖြစ်နောင်ချိုမျိုးကိုအလုံးစုံထိန်းချုပ်ထားပြီးဖြစ်တယ်လို့လည်းသိရပါလေခင်ဗျ။ဒီတစ်ခါတရင်ကောင်းတယ်နော်။အတိုင်းပတ်ပါလေ။ပလောမြို့နယ်မှာစစ်ကြောင်းထိုးလာတဲ့အချက်ဖက်စစ်ကောင်စီတပ်ကိုတော်လှန်ရေးတပ်တွေကတိုက်ခိုက်ချေမှုမှုအတွင်းစေကောင်စီဘက်ကဗိုလ်မှူးတပ်ထုံးအောင်ဆိုတဲ့သူအပါဝင်စစ်သား5ဦးသေကနောက်ဆုံးကျွန်တော်တို့ဒီရွှေဈေးတွေငွေဈေးတခြားလောက်ကြီးကြီးလာနော်တင်တာကတော့ပြည်တွင်းမှာပုဂ္ဂလိကဘဏ်ကရက်တွေရဲ့နောက်ဆက်တွဲအနေနဲ့ရွှေနဲ့ဒေါ်လာဈေးတွေထိုးတက်လာနေပြီးအခောက်ရွှေတစ်ချပ်သားကိုငွေကျပ်58သိန်းခွဲအထိဈေးနှုန်းမြင့်တက်သွားပြီးဒေါ်လာဈေးဟာလည်းဒေါ်လာကိုငွေကျပ်4800အထိဈေးနှုန်းထိုးတက်သွားပြီးလို့ရွှေလုံးငှက်ရှင်နဲ့ဒေါ်လာလက်ကြီးတိုင်တူကပြောပါတယ်ဆိုလိုက်လား10ရင်းဖြစ်တယ်မနစ်ကပဲနေပြီးတော့မှအချမ်းဖက်စကောင်စီကပုဂ္ဂလိကဘန်တွေကိုခေါ်ယူတွေ့ဆုံပြီးငွေချေးတည်ငြိမ်ရေးအတွက်သူတို့နဲ့ပူးပေါင်းဖို့တွေစီးပွားရေးဈေးကွက်ကစားမှုနဲ့လဝက်ကြီးအုပ်မှုတွေကိုဥပဒေအရအေးအေးယူမဲ့ဆိုပြီးချိန်ချောက်တာတွေတစ်ဖက်မှာလည်းဘန်တွေမှာငွေစားထုတ်ယူမှုတွေကိုကန့်သတ်လိုက်တဲ့အတွက်အခြေအနေဆိုးဝါးလာတာတွေနဲ့ဘန်ကရက်တွေရိုက်ခတ်နေတဲ့အချိန်မှာပဲတစ်ဖက်မှာရွှေနဲ့ဒေါ်လာတွေကိုဝယ်တဲ့သူတွေဟာတော်တော်များလာပြီးစင်းလုံးတွေပြန်လဲမြင့်တက်လာနေတယ်လို့ဆိုပါတယ်။လက်ရှိပြည်တွင်းမှာအခောက်ရွှေဂျက်သန်းကိုငွေကျပ်58သိန်းခွဲအထိစင်းလုံးထိုးတက်သွားတဲ့အပြင်စင်းလုံးကနော်တပတ်ကဒေါ်လာဈေးဟာဆိုရင်လဲဒေါ်လာကိုငွေကျပ်4800အထိမြင့်တက်လာနေပြီလို့ရွှေလုံးငှက်ရှင်နဲ့ဒေါ်လာလက်ကြီးတိုင်တူကပြောထားကြပါတယ်ခင်ဗျ။ Okay ဒါတော့ခစ်ချက်ကသိဆက်ထားတဲ့သတင်းလေးတွေပေါ့နော်။အထက်ကနေကျွန်တော်ကောင်းတဲ့ဟာလေးပဲကျွန်တော်ထုတ်ပြီးတော့ထုတ်လုပ်ထားဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့မတွေ့တာကြိုင်ဖြစ်တဲ့ဥစိန်သီးရဲ့ဗီဒီယိုကျွန်တော်ကြည့်ရဖြစ်ပါတယ်နော်။အခုတော့ဘာအစီအစဉ်တော့မဟုတ်ပါဘူးနော်။သူ KNY ပြည်နယ်ကိုရောက်နေတာဖြစ်တဲ့အဲ့ဒီရဲ့ခီးစဉ်လေးသူရိုက်ထားဖြစ်ပါတယ်နော်။အရှိကိုတော့သူ့ရဲ့ channel မှာတွေ့ကြည့်ပြပါနော်။ဒီမှာကတော့အားလုံးသူ့ကိုသတိရတဲ့လူတွေအတွက်ပေါ့နော်။အတူလေးကျွန်တော်တင်ပြချင်တာဖြစ်ပါတယ်နော်။ဒါကြည့်ရတာပါ။ဒီရပါတို့တွေကတော့မှမေးလို့မရတယ်သမိုင်းတွင်ကျန်ရင်ဖြစ်နေနေရလေးပါကျေနော်အဲ့လိုပြောနေတော့ရှင်တော့ကပြောခဲ့တဲ့စကားအတိုင်းပဲကလေးတွေလိုမျိုးပဲလက်နဲ့ကင်ပြီးတော့ကျွန်တော်တို့တိုက်ပွဲမဝင်နိုင်တော့ကျွန်တော်တက်စွမ်းတဲ့အနုပညာနဲ့ကျွန်တော်တိုက်ပွဲဝင်ရင်လည်းဆက်တန်းကြီးရတယ်အမှတ်တရနေရလေးကဲကဲပေါင်းများစွာဘူးရင်ဆိုင်ခံစားပြီးတော့ကျွန်တော်ဒီနေရာလေးကနေကျွန်တော်ကခဲ့ရပါဒီနေရာလေးကကျွန်တော်အတွက်မှတ်ရမယ့်အရာဒီနေရာလေးမှာကျွန်တော်တို့ခိုင်ပြီးတော့ဘိုးတွေကအပေါ်ကကြွားနေတယ်ကျွန်တော်တို့ပါကြုံမဲ့လူကဲနော်မရောက်သေးဘူးအဲ့ဒီအချိန်မှာကျွန်တော်ဒီလမ်းလေးကနေဆက်တော့ဆက်လျှောက်ခဲ့ရတာတနည်းအားဖြင့်ပြောရရင်တော့ဒီဘက်ထဲကိုကျွန်တော်တို့ခိုးဝင်ခဲ့ရတာပေါ့ဗျာကျွန်တော်ဒါတွေကိုကျွန်တော်ဘယ်တော့မှမမိဘူးကျွန်တော်မိသားစုနဲ့ကျွန်တော်တိုင်းပြည်နဲ့ဝေးအောင်လုတ်ခဲ့တဲ့လူတွေကိုပဲကျွန်တော်နာကြည့်တာဟုတ်ကဲ့
ကျွန်တော်ရဲ့ရေဘော်ရေပဲညီကိုပါပဲကျွန်တော်ရောက်ခါစားနေတော့အများအားကျွန်တော်ကူညီခဲ့တာ เนี่ยตะเกษิมก้องกว่าแต่มีตัวพิเศษขึ้นมาเลยหนูนี่หนูนี่อายชื่อเลยจ้ะมาดีมาอัตตะดิโอพิเศษขึ้นมาเลยตัวนี่พิเศษขึ้นมาเลยอายอยู่ดีๆเลยส่วนจนเป็นนิวยอกได้เฉยมาจนอเมเรนจนกูหนีแก่ได้นี่เลยอะคือเราจนตลอดเสิมก้องขึ้นมาเลยอันนี้อ่ะตะเกษิมก้องตัวละ แล้วที่ต้องพูดเล่าอย่างนี้นะอ๋อเนี่ยตัวอ๋อเออสวยเนาะตัวนี้เป็นสักขยะอัตตะนี่เป็นสักขยะเลยอุตส่าห์อยู่เปล่าซีจี้เลยเปล่าดีโมเรซีอ่ะตลอดซีจี้เลยถ้าสุดที่ถ้าตัวนี้ตะมีอยู่เลยดีๆตัวนี้ดูมาอยู่ดีๆคลาวดี้อย่างตัวนี้ เจเยวงเนี่ยเราไทยบีด้วยกูเราบัวนี่ไปเสร็จพี่တော့ไทยบัวนี่วนนี่ดีอยู่ดีๆอ่ะเราสะตินกันเนี่ยมาชื่ออ่ะไม่อยู่ดีดีกว่าโอเคยีတော့อ๋อมั้ยเราไปไหนดีดีกว่าเนาะดูๆกินมาแล้วนะเราโกยโกวินัยซุบายันดีอยู่บ่เนาะ โมคายงาတို့တောက်ဖူးလေဒါကျွန်တော်တို့ကိုကြီးနဲ့အတူကျွန်တော်တို့အမှုပညာနဲ့တိုက်ပွဲဝင်နေတာပါကျွန်တော်တို့ခလေးတွေကအသက်တွေကိုပေးတယ်ဘဝတွေကိုပေးတယ်ကိုင်နာကိုအင်းငါအစိတ်ပိုင်းတွေကိုပေးပြီးတော့စကားစာယူတိုက်ထုတ်နေတာကျွန်တော်တို့အတွက်မဟုတ်ဒီခလေးတွေအတွက်မဟုတ်ကျွန်တော်တို့ရဲ့နောင်လာနောင်သားကျွန်တော်တို့ရဲ့မြမပြည်ကြီးကောင်းစားဖို့အတွက်ကမ္ဘာအလယ်မှာရေမောင်တန်းနိုင်ရန်အတွက် သူရဲ့ဘဝတွေကိုပိတ်ဆက်ခဲ့တာသူရဲ့အနာဂတ်တွေကိုပိတ်ဆက်ခဲ့တာဒီရွယ်လေးတွေဒီရွယ်လေးတွေကဒီအချိန်မှဆိုမိဘရင်ဝင်ထဲမှာရှိရမယ့်ရွယ်လေးတွေဒီညီလေးဆိုရင်ကျွန်တော်ဒီကိုရောက်တဲ့အချိန်မှာခရင်ကြီးကိုရောက်တဲ့အချိန်မှာကျွန်တော်ကျွန်တော်ရင်းနှီးပြီးခဲ့တဲ့ညီလေးညီလေးเนาะနိုင်ငံတော်ဝန်ထမ်းဆောင်ရင်းနှီးကတော့ကိုယ်ငါစုံစုံနေနဲ့ပြီးခဲ့ကုစုကြည့်အောင်ပြကျွန
တည်ပါဗျာမဝေးတော့ပါဘူးကျွန်တော်နီးနေပါပြီဟုတ်တယ်ဟာတမီတို့နော်โอเคအဲ့ဒီမြမမျိုးကိုလည်းကျွန်တော်မြင်ပြီးတော့ဟုတ်ကဲ့ငါလည်းတွေ့တယ်ဘုရားနဲ့ပြည်သူမျိုးတွေ့တယ်ကြားပြီနဲ့ကင်းနေပြီနဲ့မျိုးကိုကျွန်တော်ရနေပါပြီကျွန်တော်တို့လည်းကျွန်တော်ရေးစားလို့ပြရသုံးနှစ်ကျော်ပါကျွန်တော်မြမမီဘောကနေပြီးတော့ကျွန်တော်ခွဲခွာလာခဲ့ဒါပထမဦးဆုံးအချက်မြမမီကိုကျွန်တော်နင်းငယ်ရခြင်းဖြစ်ပါတယ်ဒီမှာဆိုကြည့်ပါဦးဗျာတောင်တန်းကြီးတွေနဲ့ဒီကိုယ်တွေကတောင်ကြီးမှာဆိုင်းပြီးတော့မြမမီဘောကိုရောက်လိုက်တဲ့အချိန်မှာပဲမြမအငွေတက်တွေနဲ့ဒီမှာတိုင်းသားတွေရဲ့ဒလိထုံနှန်းစင်လာရပြီကျွန်တော်မြင်တွေ့ရတဲ့အချိန်မှာကျွန်တော်မြမပြည်ကြီးအရင်ဆုံးငြိမ်းချမ်းပါစေလို့ကျွန်တော်ဆုတောင်းမိပါတယ်မကြတော့ပါဘူးကျွန်တော်တို့ရှိရနေပြီးတော့လူယူသွားတဲ့ကျွန်တော်တို့ရဲ့အာဏာကိုကျွန်တော်တို့ပြန်လည်ပြီးတော့ကြတော့မှာပါမကြတော့ပါဘူးဒါကြောင့်တိုင်းသားညီကိုမောင်နှမလေးအားလုံးညီညွတ်ကြပါစီလုံးကြပါလို့ကျွန်တော်ပြောချင်ပါတယ်
ဒီအချိန်မှာကျွန်တော်တို့ကပန်းနိုင်နဲ့မဝီးတော့တာဖြစ်တဲ့အတွက်အဓိကကျွန်တော်တို့တွေးမကွဲကြပါနဲ့ညီညွတ်ကြပါလို့ကျွန်တော်ပြောချင်ပါတယ်ကြည့်အောင်ဗျာညီမမီအင်းတော်ဆိုနော်ညီမငွေတက်တယ်ကျွန်တော်တကယ်ကိုပဲကျွန်တော်တော်ဟာကြီးကျွန်တော်ခံစားရင်းနဲ့ကျွန်တော်တို့ရဲ့တော်လန်ရေးကြီးကိုဒီထက်မကကျွန်တော်တို့အရှိန်ဟိုမြင့်တင်ပြီးတော့မျိုးတွေမျိုးတွေမျိုးတွေတလိုင်းပြီးတလိုင်းတလိုင်းပြီးတလိုင်းတလိုင်းပြီးတလိုင်းတိုင်းသားလက်နက်ကင်ဖွဲ့ကြီးနဲ့တိုင်းသားညီကောင်မောင်မားကြီးလူငယ်ကြီးအာဂျူမန်တဲ့နဲ့ကျွန်တော်တို့တိမ့်ပိုင်နိုင်ခဲ့တာအခုဆိုရင်ညူကြီးတွေဖြစ်တဲ့နေပြည်တော်ရန်ကုန်မန္တလေးဓာတ်တွေပဲကျန်တော့တယ်မကြမီကမ်းညီမပြီကတိုင်းသားညီကိုမောင်မားတွေနဲ့တော်ရဲရောက်ပြည်ရဲ့ရဲဘော်တွေညီမမီကိုကျွန်တော်တို့နေပြီးတော့မိဘကြီးဝင်ကိုအမြန်ဆုံးပြန်ရောက်တော့မဲ့အချိန်နီးနေပါပြီအဓိကစီလုံးကြီးနေအားတူမင်းနာရှင်ใช่ครับที่เราอยู่ในอาการที่จะมาครับจรุญมีอุฑโตปุริยาโอลุงเหงาจอกอุฑในจรุสาธุว่าครับจรุญญามနိုင်ငံကြီးရဲ့နောက်ပါအောင်ခါเนาะအနာကဟာလူငယ်တွေရဲ့ပခုံးထက်မှာရှိပါတယ်ဒါကြောင့်ကျွန်တော်တို့ဒီအားလုံးပန်းနိုင်ရင်ပြန်တိုင်နိုင်စီလုံးရမယ်ညွှတ်ကြမယ်ရှောင်မီတန်းနေပါလို့ဟုတ်ကဲ့ဗီဒီယိုလေးကတလောက်ပါပဲเนาะဒီညသတင်းတွေကိုအစားအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲကိုကြီးကြမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဗျာ